သลาสဝါဒောဓမ္မမိစွေပေါတုဒီကနေ့ကျမ်းစာထဲမှာခရစ်တော်ဖျားကသူ့ရဲ့တပည့်တော်ကြီးတွေကိုသာသနာပြုလုပ်ငန်းစတင်ဖို့ရန်အတွက်ဆေလုပါတယ်။သာသနာပြုတဲ့အခါမှာဆောင်းရန်ရှောင်းရန်တွေကိုလည်းမှာကြားပါတယ်။ဖျားနာနေတဲ့သူတွေကိုကုသပေး၊တည်တဲ့သူကိုပြန်ရှင်ပေး၊နှဆိုးများကိုနှင်ထုတ်သොပြီးတရားဧဒေနာဟောကြားဖို့ရန်အတွက်မိန့်မှာတော်မူပါတယ်။စားစရာ၊လွယ်အိတ်၊ပိုက်ဆံမယူရဘူးတဲ့ပြောခြင်းနာက တီဒါဒနာလုပ်ငန်းကိုဆေလွတ်တဲ့ဘုရားရှင်ပုံမှာလုံးဝအုံတုံအမိတဟဲပြည့်ရပါမယ်ဆိုတာပါပဲ။ဘုရားကဆေလွတ်တဲ့သူဖြစ်ပါတယ်။လန်ခီးမှာဘာလို့အဲ့မလဲဆိုတာကိုသူသိပြီးသားဖြစ်ပါတယ်။လိုရာကိုအချိန်အခါလျော့ပံပိုးပေးမှအသေးကြပါတယ်။ကျွန်တော်တို့ဘက်ကလောက်ရမှတခုကဘုရားရှင်အပေါ်မှာအကျွင်းမဲ့ယုံကြည်ပြီးဘဝကိုပုံအပ်ဖို့ပါပဲ။ဘဝခီးကပင်ပန်းနေရှောက်လန်းတဲ့အခါဘလောက်ခုကို လေးလံဝင်ပြီစေလဲဆိုတာကိုဘုရားရှင်သိပါတယ်ဒါကြောင့်မို့အင်ဂျီကိုတောင်မှနှစ်ထဲမယူခိုင်းပါဘူးခရီးကပန်းပါတယ်ဆိုမှအင်ဂျီနှစ်ထဲထူထူထဲထဲဝုတ်ပြီးလမ်းလျှောက်ကြပြလာချွေတလုံးလုံးနဲ့ခရီးမပေါန့်နိုင်ပါဘူးမလို့တဲ့အင်ဂျီကိုမဝုတ်နဲ့ဒီစကားကိုတေချာထောက်ရှုခြင်းအဘိဘေအများကြီးရှိပါတယ်တချာဆိုလို့တဲ့အဘိဘေကအင်ဂျီအဘိုးမယူနဲ့မဝုတ်နဲ့ဆိုတာဟာမလို့အတက်အဘိုးပင်တွင်တောကတွေကို ကိုသွားလျာမှာမတဲသွားပါแหนလို့နားလေလို့ရပါလေမလို့အပ်တဲ့ပူပင်တော့ကတွေဟာကိုကိုဝင်လေးပင်ပန်းစီုံမကသွားတဲ့ခကြီးကိုပါနှောင့်နေစီပါတယ်နောက်တစ်ချက်အနေနဲ့ထောက်ရှုစရာကောင်းတာကသင်တို့သွားတဲ့အခါမှာသင်တို့ကိုလက်မခံဘူးဆိုရင်စန့်ကျင်ကြောင်းတက်တည်ပြဖို့ခြေဘွားကမြင်းမွန်ကိုခါချပစ်ခဲ့ပါဆိုတဲ့သွန်သင်ချက်ပါတခကြီးစုရဲ့အချိန်ခါတော့ကကျူးလူမျိုးတွေဟာ လူမျိုးခြားနေရဒေသတစ်ခုခုကနေပြန်လာပြီဆိုရင်သူရဲ့ခြေမကက်နေတဲ့ niềm ုံကိုခါချလိရှိကြပါတယ်။တန်စင်ချင်းပြန်လာခြင်းဆိုတဲ့အတိတ်ပဲနဲ့ပြုလုပ်တဲ့ထုံးစံတစ်ခုဖြစ်ပါတယ်။တက္ကစီစုကတပည့်တော်ကြီးတွေကိုလည်းမင်းတို့သွားလို့လက်မခံဘူးညှင်းပယ်တဲ့သူရှိတဲ့ဆိုရင်အဲ့ဒီလူကိုနောင်တာတရားနယ်ပြန်လာအောင်ဆက်လက်ဂျူပန်ဖို့တတိပေးတဲ့အနေနဲ့ပြောကြတာဖြစ်ပါတယ်။နောင်တာတရားနယ်ဘုရားတခင်ထံပြန်လာဖို့ဆိုတာ သမန္တောကြီးတွေရဲ့အဓိကဟေါ်ပြောသွန်သင်ချက်တစ်ခုဖြစ်ပါတယ်။နောင်တာတရားကိုဟေါ်ပြောရင်ဘုရားသခင်ရဲ့ခွင့်လွှတ်ခြင်း၊ကရုဏာ၊မြတ်တာတော်ကိုပူပြီးသိရှိလာစေဖို့အတွက်ဖြစ်ပါတယ်။ဒါကြောင့်မို့မြေမုံကိုခါချတဲ့ဆိုတာနောင်တာယူပြီးပြန်လာဖို့အတွက်မိမတယ်ဆိုတော့ကိုတွေ့ရပါတယ်။ကျွန်တော်တို့လည်းပဲဘုရားစီပြန်လာပြီးကိုယ့်ခြေဘဝကမြေမုံကိုခါချပြဖို့လိုတယ်။တခါတစ်လေမှာဘုရားစီခူလုံးချင်းကဲ့ချင်းစိတ်တွေပျောက်သွားတတ်ကြတယ်။ နာဟာအပြစ်တဲ့အသုံးမချရတဲ့သူဘုရားခွွင့်လို့မှမဟုတ်ဘူးဆိုပြီးကိုကိုကိုအပြစ်တရင်ခွင့်မလို့ခြင်းတွေကိုကြောပိုးကခီးဆက်နေတတ်ကြတယ်။မိမိကိုကိုခွင့်လို့ဖို့လို့အပ်တယ်လို့သူတပားရဲ့အပြစ်ကိုလည်းခွင့်လို့တက်ဖို့လိုပါတဲ့ခွင့်လို့တဲ့သူကတကယ်တော့လွံ့မြောက်ပေါ်ပါသွားတဲ့သူပါခွင့်မလို့နိုင်ပဲသွားလျာတဲ့နေသည်တည်းမှဆက်လက်လေးလံနေအောင်ပါပဲလူတိုင်းကအမားလုပ်တတ်တယ်အမားထဲမှာပဲမကျင်လည်းပဲဘုရားစီပြန်လာပြုတ်ပြင်းရင် ဘဝကိုသင်္တန်ကြည့်သွအောင်ဆက်လက်လျှောက်လှမ်းရမှာဖြစ်ပါတယ်။စိန်ခေါ်ချက်ပြင်းပြီးတောင်းဆိုချက်များတဲ့ဘဝခရီးဟာသူဟာနဲ့သူကိုပင်ပန်းလွန်လာပြီးမူမိမိကိုယ်ကိုအပြစ်တင်စိတ်ခွင့်မလွတ်၊နာကျင်စိတ်တွေနဲ့ဆက်လက်မလေးလံစီပါနေတော့မလိုတဲ့အပူပင်သောကတွေကိုထားပစ်ခဲ့ပါ။ဖရာစီမှာပြန်လဲခိုးလုံးရင်းစင်မံတဲ့ခရီးရန်ကောင်းနေဖြစ်ပေါ်ရတဲ့ကြိုးစားအားထုတ်ကြပါစို့။ဓမ္မမိတ်ဆွေများအလုံးကိုဖျားရှင်ကောင်းချီးပေးပါစေ။